ရိုက်ကူးရေးအတွက်လုပ်ငန်းနဲ့ပတ်သက်တာကျွန်တော်ခေါ်တယ်ကျွန်တော်ရိုက်မှာပါကျွန်တော်ဘယ်လိုကာလကာလမျိုးနဲ့မထားတာကျွန်တော်အလုပ်လုပ်ဖို့ဝင်မလို့ပါဘူးအဆင်ပြေပါတယ်ကျွန်တော်အကုန်လုံးမျိုးစုံနဲ့ဟိုလေမသိရတဲ့ဒိုင်တောင်မေးပြီးတော့လုပ်ခဲ့ရတာပဲဗျာပြီးတော့လေကိုယ့်ကိုလုပ်ကြည့်ပေါ့အဆင်မပြေတော့ဒိုင်တာပြောရင်ပြောရတဲ့ကျွန်တော်ပြန်ပြီးလုပ်ရတယ်ဒါတော့ခေါ်ရင်တော့ရိုက်ပါတယ်ခင်ဗျာကျွန်တော်ဘယ်စားကားမျိုးမစိုးဘယ်နေရာမျိုးမစိုးပေါ့ပြုတ်တော့ character ကိုမရွေးပါဘူးခင်ဗျာရိုက်ပါတယ်ဘုရင်နဲ့နဲ့လေမို့ရှင်နေအင်းညစီဘို့စဉ်းစားကြည့်လိုက်အော်ကကရှိရဲ့ကျွေးလေးနဲ့ဂျယ်လီလေးပဲစားလိုက်ခွေ strawberry lemon and this is the only like cheese ရတဲ့ချောင်းမျိုးနဲ့လမ်းစံကြလာသူနာကအေးဇူလိုက်ကိုကိုပဲရွေးချယ်ချိုချော်ထားလို့ကလေးလူကြီးများအတွက်ဆိုကိုကိုပဲနော်။တော့ရုပ်ရှင်လောကတွေကို1983ကစပြီးရိုက်တာ။ဒါကဆရာဥရောပမင်းမြတ်နဲ့ကုသမောင်တို့ပေါ့။မင်းသားကုသမောင်တို့ကိုနင်းထင်လို့အိုက်ကားရဲ့စရိုက်တယ်။အခုကကျွန်တော်တို့အကြီးပိုင်းရင်ကျတော့နည်းနည်းအလုပ်တွေပွားတာပေါ့။ဘုရားအငယ်ပိုင်းကျတော့ရိုက်ရလို့ကြားပါလေ။ဘုရားလည်းအဆင်ပြေကြပါလား။ကျွန်တော်အရင်တော့ရိုက်ထားတဲ့ကားတွေကဟိုကွန်မြူနတီကားတကဒိုးလေးစက်ကကိုမဖြစ်တော့နားလိုက်တာအခုနိုင်ပြန်မရတယ်ပြိုက်ကားလေနောက်ဟိုဘက်ကကျွန်တော်တို့ W စက်ကအဲ့လိုစက်ကားတွေလည်းမင်းသားတွေမအားလို့မရိုက်ဖြစ်တာရင်ကျွန်တော်ကားလေးကားလောက်ရှိတယ်လေးကားလောက်ရှိတယ်အဲ့ဒါလေးပြန်ရဲဖို့အတွက်မလွယ်တော့ဥထင်ပါတယ်ဘာလို့တချို့မင်းသားတွေကမရှိတော့ဘူးရှိတာအဲဇာကားလေးကားလို့ပြန်ပြည့်ခဲ့တာကိုဗစ်ပြီးနာကိုဗစ်မဖြစ်ခင်ကရခိုင်ကားတွေလည်းပြန်ပြည့်ခဲ့တာရုပ်ရှင်လုပ်ငန်းတွေဗီဒီယိုလုပ်ငန်းတွေကျွန်တော်ရိုက်ကူးနေရတာကိုရင်တော့တော်တော်အဆင်ပြေပါတယ်ခင်ဗျအခုဗီဒီယိုကားလေးတွေပျောက်သွားတဲ့အခါကျတော့ရိုက်ကူးတွေလည်းပါသွားတယ်ကိုရင်တော့ဆိုရင်ကျွန်တော်ဗီဒီယိုကားတွေကလည်းလက်မလျော်ရိုက်ရရုပ်ရှင်ကားတွေကလည်းရိုက်ရရုံနေပိုင်းတွင်းပြီးပြဆိုတော့တော်လေးအဆင်ပြေတာကအခုကတော့ယုံတင်းပြတဲ့ဗီဒီယိုကားရလည်းမရှိတော့ဘူးအဲအဲ့ဒါဒီမှာနည်းနည်းလေးပေါ့လေတတိယတော့ဖြစ်တာပေါ့လုပ်ငန်းတွေမှာကျွန်တော်အကြံပေးနေဖြစ်တာပေါ့လေစာဝင်နေတဲ့ဘာနည်းနည်းတတိယတော့ဖြစ်တာပေါ့ကျွန်တော်အကြီးပိုင်းနေနဲ့ပတ်သက်တဲ့ဇာတ်ကားလေးကိုခေါ်ပြီးရိုက်ပါခင်ဗျာကျွန်တော်ဆိုရင်ကျွန်တော်တို့ဘိုးတော်အတူရောင်းလို့ပါလို့ကျွန်တော်လောက်ခဲ့ရတဲ့ဇာတ်ကားလေးတွေရှိတယ်ဇာလန်းတော်လေးတွေပါ MRD ဖုန်းနဲ့ရိုက်ခဲ့တဲ့ကားလေးရှိပါတယ်ခင်ဗျာအဲလက်ရှိကတော့အခုအလုံးနဲ့ပါတယ်သူတို့လည်းသူတို့ဇာကားနဲ့ခွင်ကြမှာလို့ပြောပါလေကျွန်တော်လုတ်ချင်တိုင်းလုတ်လို့မရဘူးလေကျွန်တော်တို့အလုပ်ကင်အပြည့်ကြီးတဲ့ဘက်ကလေဒီမှာခွင်ကြတဲ့နေရာမှာဆိုတော့အဆင်ပြေတာပေါ့ခင်ဗျဟုတ်အစားကြီးစားတွေပါတယ်ရောဘောဓာရီရောခန္ဓာအရာလည်းပါတယ်ခင်ဗျဒါပြောင်းနေတယောက်ရိုက်ကူးရေးမှာပေါ်တယ်ပါကြသူကလည်းဘောဓာခန္ဓာရင်းလည်းပါတယ်မျိုးစုံပေါ့လေမျိုးစုံပေါ့ကိုယ်ရဲ့ live ဖြစ်တဲ့ character ဖြစ်မှာလေလို့ခေါ်ရမှာပေါ့လေအဆင်ပြေအောင်တော့ကျွန်တော်တော့ကာရီတာမျိုးစုံတော့လုပ်ခဲ့ရတယ်။ရုပ်ရှင်ဇာတ်ကားထဲမှာလည်းကာရီတာမျိုးစုံလုပ်ခဲ့ရပါတယ်။အချမ်းပရားနေရောအနုရာရောမျိုးစုံပေါ့။အစုံပေါ့အယူလိုလည်းအယူပေါ့။အချမ်းစုံလည်းအချမ်းပေါ့။အဲမျိုးစုံတွေကျွန်တော်ကာရီတာမျိုးစုံလုပ်ခဲ့ရတယ်။ရဲရဲသူတွေရဲရှင်းနေပြီလားရှင်းနေ။အများကြီးကျွန်တော်လုပ်ခဲ့ရတယ်။တမတော်ကားကြီးတွေတမတော်ကားကြီးတွေမှာရဲဟိုသာစစ်သားအဲလိုအများကြီးလုပ်ခဲ့ရတယ်။တော်လိုင်းကားတွေဆိုရင်လည်းအင်္ဂလိပ်တော်လိုင်းဇာတ်ကားတွေမှာဆိုရင်မြန်မာတော်လိုင်းဤဘက်ကနေပြီးတော့ W စကားမျိုးပေါ့ဒီလိုက်ရှင်းနိုင်ပါရဲ့ကျွန်တော်လုပ်ခဲ့တဲ့စကားအများကြီးရပါတယ်ရိုက်ခဲ့ရတယ်ရိုက်ကူးရေးအတွက်လုပ်ငန်းနဲ့ပတ်သက်တာကျွန်တော်ခေါ်တယ်ကျွန်တော်ရိုက်မှာပါကျွန်တော်ဘယ်လိုကာရီတာမျိုးနဲ့မထားတာကျွန်တော်အလုပ်လုပ်ဖို့ဝင်မလို့ပါဘူးအဆင်ပြေပါတယ်ကျွန်တော်အကုန်လုံးမျိုးစုံနဲ့ဟိုလေမသိရတဲ့ဒိုင်တောင်မေးပြီးတော့လုပ်ခဲ့ရတာပဲဗျာပြီးတော့လေကိုယ့်ကိုလုပ်ကြည့်ပေါ့အဆင်မပြေတော့ဒါကပြောရင်ပြောရတဲ့ကိုပြန်ပြီးလုပ်ရတယ်ဒါတော့ခေါ်ရင်တော့ရိုက်ပါတယ်ခင်ဗျကျွန်တော်ဘယ်စားကားမျိုးမစိုးဘယ်နေရာမျိုးမစိုးပေါ့ပြုတ်တော့ character ကိုမရွေးပါဘူးခင်ဗျရိုက်ပါတယ်